အိုး oh, new wave ကိုလို့တမတော့တတ်မှတ်ပါတယ်။ track တစ်ခုပေါ်ကိုရောက်နေပြီပေါ့ new wave တစ်ခုစဖို့အတွက်အဲဒီ track တစ်ခုပေါ်ကိုရောက်နေတဲ့အချိန်မှာ arthouse film တွေဖြစ်မယ်။ arthouse film နဲ့ commercial film နဲ့ကွာတယ်။ဘာလို့လဲဆိုတော့ commercial film က Hollywood ရုပ်ရှင်လိုပဲ အခင်အခက်အဖြေ eg1 act2 act3 ဆိုတော့ပါတယ် act3 က solution ပေးတာမျိုးအထောက်ဆွဲလည်းမရအဲ့လိုမျိုး eg1 act2 act2 o ab နဲ့သူပြောမယ်ဒါပေမဲ့ solution အဖြစ်မပေးဘူးကျမတို့ကျမတို့တားမိဆိုအမြဲပြောတယ်ဟိုအဖြစ်ပေးတဲ့ရုပ်ရှင်ကပေါ့ပါတယ်အဲ့လိုအဖြစ်မပေးဘဲနဲ့တူးရေးစရာပေးထားတဲ့ရုပ်ရှင်မျိုးကျမတို့အလူချင်းပါတယ်ဒါအထောက် film ရဲ့ quality ဖြစ်ပေါ်နော် now ဟိုကာရက်တာအနေနဲ့ကြလို့ရှင်လဲပဲဟိုကျမတို့သင်ယူလာခဲ့တယ်ပေါ့နော်ဇန်ညွှန်းရဲ့ဟိုပက်တန်အတိုင်းဆိုလို့ရှင်0ကနေဟီးရိုးဖြစ်သွားအောင် ground 0ကနေစတဲ့ကာရက်တာဖြစ်ရအောင်ဆ12 phases oh, ကိုသူကြောခဲ့ရအောင်သူ့မှာတွေ့ခဲ့တဲ့တခြား supporting character, manda character ပေါ့အဲ့ဒါတွေအကုန်လုံး ਆ လေကာရက်တာရဲ့ function သူ့လုပ်ကိုသူပြပြပြန်လောက် ਆ မှာ လူရုပ်တင်ပေါ်နေရောမရဘူးပေါ့နော်အဲအဲ့ဒီလူမျိုးတွေကိုထွက်လာဖို့အဲလိုရယ်လို့ widetilde ပါတယ်အဲ့လိုလက်ထွက်လာနိုင်မလို့ကျမတို့မြင်တယ်လीဘာလို့လဲဆိုတော့ဟိုဒီ track ပေါ်မှာရောက်နေတယ် new film makers ေပေါ့နော် fresh idea နဲ no, ့လ no, so ာတဲ့လူတွေဟာ pre-production နဲ့ post-production တို့ဆိုရယ်လေ၊တေးချာလုတ်တတ်တဲ့ technology know-how ကိုလည်းသည်းသည်းချာချာယင်ပါပြီးတော့အကြေးလာတဲ့လူတွေဖြစ်တယ်ပေါ့။အဲဒါကြောင့်မလို့အဲကျမတို့ face ally face အနေနဲ့ကတော့ဟို global practice ကြီးတစ်ခုလုံးပေါ့နော်မပြောင်းနိုင်ရင်တော့မှကျမတို့ local အနေရော global practice ကို initial stage မှာပြောင်းကြမှာပေါ့အခုလည်းပြောင်းနေတဲ့ပုံမှန်ရှိပါပြီးသွားလို့ရှင်တော့ကျမတို့က global practice international practice เนี่ยလုံးနိုင်တဲ့ကာရီအဖြစ်လာဖို့တော့ကိုမျှော်လင့်ပါတယ်ဟုတ်ကျမ1995ခုနှစ်တုန်းက USAID ရဲ့ အဲစေ so, ာ visitor exchange program အနေနဲ့ပေါ့ဒီမှာဟောင်ကောင် University မှာ intellectual like property လို့ခေါ်တဲ့အသိဉာဏ်ပစ္စည်းဆိုင်ရာမူပိုင်ခွင့်ပေါ့နော်ပထမဆုံး international conference ကိုတက်တက်ခဲ့ပါတယ်အဲတက်ခဲ့ပြီးတော့ပြန်လာတဲ့အခါကျတော့ကျွန်မတင်ပြပြခြင်းတာပဲမူပိုင်ခွင့်ဆိုတဲ့အကြောင်းနေအမ်မူပိုင်ခွင့်၄၆အကြောင်းနေမူပိုင်ခွင့်ဥပဒေအကြောင်းနေပေါ့ဒါမယ့်ကျွန်မ ပထမဆုံးလေဝရတဲ့ seminar 2005ခုနှစ်မှလေဝရတာဖြစ်ပါတယ်အဲ့တော့65ခုနှစ်ကတည်းကတော့2005မှာဆို10နှစ်ဆောင်းရတာပေါ့နော်အဲဒီလိုပဲအ2006ခုနှစ်မှကျွန်မကပြောတယ်လေတို့မြန်မာရုပ်ရှင်ဟာ cellulite 35 mm film ni ya ni lo ngar digital platform wo pyaw wa me pyaw pho kaung bi lo pyaw ba de. Ba phlo lo so 2006 khun ne ma juma international conference yi twar de a kha jar lo ai ma we, e we, me, ru, lu, ra, le be digital ne be a kaun lon pyaw ni jar. Ni pinya ri ya update de a chaung me pyaw ni jar. Ai lo pyaw da de ga le cha yo 2016 cha ma juma lo digital wo pyaw phet de. Juma digital pyaw ma lo pyaw de chain nei ma uh tu roa hmm, ပြလင်းကမှရုပ်ရှင်ဆိုတာအဖိုးထ <laughs> <laughs> ားရတာပေါ့နော်တန်ဖိုးထားရတာဖြစ်တဲ့ပြင်းလည်းပဲတက်လုံးပေါ့နော်အဲလုံသွားမယ်လို့ပြောတဲ့လူတွေတွေတာပေါ့အဲသူတို့မသိလို့ပြောတာပါအဲ့ဒါကြောင့်မလို့ဟိုစောစောပြီးတော့တိနေတာပေါ့နော်အဲ့ဒါအကို့ရဲ့အားနေချက်ပဲဖြစ်မှာဆံကျင်ပဲအလူတိုင်းပါယုံကြည်ပိုင်းကိုရှိပါတယ် အဲသူယုံကြည်တာကိုလည်းပဲသူလှုပ်ပိုင်ွယ်ရှိပါတယ်သူယုံကြည်တာကိုလည်းသူရွေးပိုင်ွယ်ရှိပါတယ်ပြောပိုင်ွယ်လည်းရှိပါတယ်ဂျမမာလည်းပဲဂျမမာယုံကြည်တာကိုပြောပိုင်ွယ်ရှိတယ်ရွေးပိုင်ွယ်လည်းရှိပါတယ်ကိုယွေးတာကိုရတာပဲလေကိုလှုပ်တာဟာကိုရဲ့ဘဝလမ်းကြောင်းခီးဘယ်တော့ထိအောင်တော့မှရေရှည်သွားနိုင်နေဆိုတော့စတေမနာကိုပြတာပဲပေါ့အဲ့တော့ စမ်းနေတယ်လူလဲစမ်းနေမှန်ကိုရှိတာကျမတို့ဘယ်လို့မှမနိုင်ဘူးသူလဲသူလန်သူတော်ကိုလဲကိုလန်ကိုတော့တစ်ချိန်ကြာရင်တော့ဘသူပဲနေရရောက်နေတယ်လဲဆိုတာမြင်ရမှာပေါ့ဟုတ်ကျမတို့မယူ Social Media ဆိုတာဟို consume လုပ်တဲ့လူကရွေးယူလိုက်တဲ့လူပေါ်မှာမှူတည်တယ်။အဲ့ဒီသူ့ရဲ့အရွေးอ่ะသူ့ရဲ့အတွေးပေါ်မှာမှူတည်တယ်။အတွေး အေ刚刚ာင်အ uh, ောင်တွေ့တတ်တဲ的的့လူဟာအရွ的的ေးကောင်းကောင်းကိုရွေးပြမှာပဲဆိုရှယ်မီဒီယာကမက်ဆေ့ချ်တိုင်းကိုတော့ရွေးပြမှာမဟုတ်ဘူးဆိုရှယ်မီဒီယာရဲ့မက်ဆေ့ချ်ဆိုင်အားလေ influence ဖြစ်တယ်လို့ကျွန်တော်တို့မြင်ုံကြည့်ဘာဖြစ်လို့လဲဆိုတော့မှုေ့ကြရေကနှင်းစာပြီးကြိကြတာလေအုံနှောက်ကလည်းပဲနှင်းစာရင်လည်းဖွံ့ဖြိုးလာတဲ့အုံနှောက်ကတချမ်းနဲ့ဒီလက်ပေါ်မှာရှိနေတဲ့ဆိုရှယ်မီဒီယာ device ကတချမ်းလေအဲ့တော့အုံနှောက်နဲ့ချမ်းစလုံး balance လုပ်ရမှာလူလေကျနော်တို့မိသားစုကဟို a wide ជាសមតពលអបរ வு លੁੱတဲလို့ရយទៅဖတ်တယ်အမေလੁੱတဲလို့ကလဲအထက်တန်းမေရောက်တယ်အဲဒီမတို့ကြတော့ပြီးတွင်းမှာပဲ bachelor degree ယူကြတာကျမတို့ new generation နေဖြစ်တယ်တမီးတို့တူမတို့ကြတော့ပြပနိုင်ငံမှာ master degree ယူအောင်ဆိုပြီးတော့အာជោសាခេចတာပါนาะဟိုឋានတမှုတွေကြွယ်ဝမှုတွေဆိုရတယ်ပညာတတ်မှုကအရေးကြီးရယ်ဆိုတော့တံဖို့ထားမှုနေပေါ့ဟိုအစဉ်အဆက်လိုက်ပေါ့နော်ជោសាလာခဲ့တာဖြစ်တယ်ဘာလို့လဲဆိုတော့ ကညာနဲ့သူစစ်တဲ့ဘဝတွေကိုပိုင်မှစင်ကြံတုံတရားကိုနားလဲမှဒီတိုင်းပြည်အတုတက်မှဖြစ်တယ်အဲတိုင်းပြည်တစ်ခုလုံးတုတ်ထပ်ဖို့ဆိုလို့ရှိရင် လူတိုင်းလူတိုင်းဟာစင်ကြင်တုံတရားနဲ့ပြည့်စုံမှုလိုရတယ်။ပညာဆိုတဲ့နေရာမှာလည်းဟို perception ရှိရလေ။ပညာဆိုလိုက်တဲ့နေចောင်းစိန်လုံခြုံနေအတန်းနဲ့မှာကြောင်းလို့အိမ်နဲ့ဝင်ထိုင်နေတာကိုသပြင်တာ။ဒီမှာတော့ပညာကိုယူတဲ့နေရာမှာသုံမျိုးတင်ယူလို့ရပါတယ်။ပထမတစ်ခုကတော့ဂုဏကလို့ចောင်းတွင် ပညာရေးနောက်တစ်ခါကျောင်းပြင်မှာပညာရေး vocational training လို့အားမျိုးတွေကနေယူလို့ရတာတတိယနေ့ရအခု media တွေရတအားကောင်းလာတဲ့အခါကြတော့ဟို media shadowing house approach လို့ခေါ်တယ်။ချဉ်ကပ်နေဗော media တွေရနေပြောမှသင်ယူရတာ၄ရှိပါကျွန်မတို့ကိုရင်လဲအခုအာ media တွေရနေရတော့တချို့ technology အသိတေနောက်တချို့ marketing အသိတေဆိုလို့ရှိရင်သင်ယူရတာပဲသူက demonstration ကိုကြည့်ရတာပဲနောက်သူ့ရဲ့ အာဗီဒီယိုအပိုင်းလေးတွေကိုလည်းကြည့်ရင်းနဲ့ဇညွန်းဇလန်းမျိုးလည်းဒီလိုပဲတင်ယူခဲ့ရတာရှိရဲအဲ့တော့တင်ယူနီး၃မျိုးဇလုံး ਨੇ အာတိုင်းပြည်ထဲမှာရှိရတဲ့လူတွေဟာတနည်းမဟုတ်တနည်းနဲ့တော့တင်ယူမှာဖြစ်မယ်အာတိမ်မွေးရယ်ဆိုတော့ဟိုကန်ရတွေရတာတွေလောက်ရပြွာရတာတွေပြွာဆွာရတာတွေခက်ခဲပါတယ်အာဒီဆော်ဖစ်စတီကိတ်ဖြစ်တဲ့တိမ်မွေးမှုဟာတစ်ဖက်မှာ อ่ออเปียงเล่ลงเนี่ยอันเดียร์ရှိရရှိပါတယ်။နောက်တစ်ခါကလည်းပဲပြောင်းကြည့်လို့ရရှင်တစ်ခါတော့ home ဆိုပြီးတော့ຍောက်သွားတာမျိုးလည်းဖြစ်တတ်ပါတယ်။အခု လူတွေကပြောပြောနေတယ်လေကြွယ်ကူးရင်ရေးပါတယ်ဆိုတော့အတူတကနည်းနည်းမှမကြိုက်ဘူး။ဘာလို့ကြွယ်ကူးရေးရဘလို့ပါမှာလဲဟုတ်တယ်မလား။အဲပါလာတဲ့ရေးတော့နေလည်းပဲဘလောက်လောက်ထိဆိုပြီးတော့တွားနေနိုင်မှာလဲ။ဘုန်းနဲ့ခက်ဆရာရှင်ခက်ရမှာပဲ။ဒေထွန်းတူရောရေးဆုပ်ဆန်တဲ့တင်းဆရာရှင်တင်းရမှာပဲ။ကျွန်တော်တက်ကနိုလော်ဂျီရှိတဲ့ခကြီးထဲမှာကြီးပတာ။အဲ့တော့ဟိုဆော့ဖစ်စတိကိတ်ဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ဖြစ်ဖြစ်ချင်းနဲ့လုပ်မယ်ဆိုတဲ့ concept ကိုတော့ကျွန်မအာမပေ့ချင်မှာ။မဟုတ်လဲဆိုတော့ဟို ပါကုံခုံယုံနေတာမဖြစ်တော့ဘူး။ဒီမှာကစစ်တုရနေကမြင်းခုန်ခုအမှာဖြစ်တယ်။တကွက်နဲ့မရတော့။နှစ်ကွက်သုံးကွက်ခုံနိုင်အောင်စ조사အမှာဖြစ်တယ်။အဲ့လို조사ဖို့အတွက်ကလည်း technology ကိုပဲအားကိုးရမှာဖြစ်ပါဘူး။အထူးသဖြင့်ကတော့ جماعه private life တဲ့ကိုအိုးသူများဝင်လာတာမใช่ဘူး။ကို private life တော့ကိုပိုင်းချင်တယ်။ အဲဒီမယ့် public life မှာတော့အဲလူတိုင်းလူတိုင်းကဒီမှာကူညီမယ်တွေ့မယ်အကြဉျညာမျိုးကိုပြီးမယ်ဒါတော့ရှိရဒါပေမဲ့ my private life ကိုတော့သက်သက်ထားခြင်း